ချစ်တတ်တဲ့လူတွေအားလုံးမင်္ဂလာပါရည်စားမရှိသေးတဲ့သူတွေအားလုံးမင်္ဂလာပါအာဒီတန်ပုံများတယ်ရည်စားရှိတဲ့သူတွေလည်းမင်္ဂလာပါအာဒါအတန်နေလာပဲ love plus question mark ဒီအကြောင်းကိုဒီခမ်းမကြီးထဲမှာဒီလောက်များပြားလာတဲ့ចောင်းသားတွေရှိပြောခွင့်ပေးတဲ့ကိုယ်တငယ်ချင်းကိုလည်းကျေးဇူးတင်တယ်ဝိုင်းဝန်းပြီးကူညီကြတဲ့ဆရာဆရာမတွေကိုလည်းကျေးဇူးတင်တယ်အထူးသဖြင့်ចောင်းသားចောင်းသူတွေအားလုံးကိုကျေးဇူးတင်တယ်ကောင်းစဉ်မှာ love လို့အပြင်ကျွန်တော်က question mark လေးလည်းပြထားတော့စဉ်းစားစရာကောင်းတယ်အပေါင်းနောက်မှာပထမဦးဆုံးမေးချင်တာအချစ်ဆိုတာဘာလဲအချစ်ဆိုတာဘာလဲဆိုလို့ရှိရင်လူတရားမှာအဖြေတရားထွက်မယ်ထင်တယ်ဟုတ်တယ်အပြိုကြီးတွေကိုမေးရင်အချစ်ဆိုတာဘာလဲအချစ်ဆိုတာအထီးကျန်ခြင်းကိုမွေးဖွားမပေးတဲ့နတ်မိမယ်လို့ပြောမှာပေါ့အသေးကွဲမှုတဲ့သူကိုမင်းမယ်အချစ်ဆိုတာဘာလဲအချစ်ဆိုတာအလုံးခါတိတဲ့စေကားကြီးပဲဒီလိုပဲချစ်နေလေနဲ့ကိုချစ်သူကိုစိတ်မကြလက်မကြဖြစ်နေတဲ့သူကိုမင်းမယ်အချစ်ဆိုတာဘာလဲအချစ်ဆိုတာရေခဲတုံးလိုပဲလက်လေးနဲ့ကြရင်အေးတယ်ရင်ပတ်ထဲလက်ရောက်တော့ပူလိုက်တာအမျိုးမျိုးဖြေပါလိမ့်မယ်အချစ်မှာအတိတ်ပဲတွေအမျိုးမျိုးရှိမယ်လို့ထင်တယ်ဒါပေမဲ့အဲ့ဒီလိုအချစ်တွေကိုကျွန်တော်ကအတိတ်ပဲဖွင့်ချင်တာမဟုတ်ဘူးကျွန်တော်ပြောချင်တဲ့အချစ်တွေအများကြီးထဲမှာအချစ်တော်မှာဘာလေးပေါင်းထည့်ရင်ဘယ်လိုအတိတ်ပဲပြောင်းသွားမလဲစဉ်းစားစရာသိကောင်းတာပဲအချစ်ကိုအချစ်မှရင်ရမထားဘူးကျွန်တော်ဓာတုဗေဒသင်တယ်ဆိုတော့ acid ကို acid တိုင်းထားရင် acid ပဲလေ acid က base တဲ့ပေါင်းတော့မှဘဝပြောင်းသွားတာရှာတာကိုလောကကြီးမှာအချစ်ကိုကျွန်တော်တို့ဘာလေးပေါင်းရင်ဘယ်လိုအတိတ်ပဲရှိမလဲကဲပထမဦးဆုံးအချစ်ကိုကျွန်တော် coffee နဲ့နှိုင်းခြင်းတယ် coffee လို့ပြောရင်ပူမအရသာရှိတာမဟုတ်ဘူးအေးဆက်နေတဲ့ coffee ကလည်းအရသာရှိတာပဲသူရဦးတို့ငါတို့ final ဖြေတော့ကသူ့အဖေကဆရာဝန်ဆိုတော့သွေးပံမှာတို့အိတ်ကြတော့ coffee အေးသူအရင်စတိုက်တာအေးနေတဲ့ coffee အမှန်တော့ဘာမှမဟုတ်သွေးလူတဲ့အခါသွေးတွေမပြည့်စည်အောင်ထားတဲ့ရေခဲတတာကြီးရှိရေခဲတိုက်ကြီးပေါ့ကွယ်ဒီမှာ coffee ထိုက်ပြီးသူတိုက်တာတညာလုံး coffee တောက်ပြီးတို့စချက်ခဲ့တယ်ပြောချင်တာအချစ်က coffee နဲ့တူတယ်လို့ပြောရင်လည်းမှန်တာပေါ့ဒါပေမဲ့ရောစက်တဲ့ coffee မုန့်တို့တကြားတို့နှုတ်မုန့်တို့အချိုးစားပေါ်မူတည်ပြီးအရသာတော့ပြောင်းမယ်နော်ချစ်သူကိုသိအလိုမလိုက်နဲ့ခါသွားလိမ့်မယ်ချစ်သူအလိုမလိုက်နဲ့လို့ပြောရင်နည်းနည်းလေးတော့အလိုလိုက်ဖြစ်သွားမှာဆိုလို့ဒီလိုပဲ coffee မှာလည်းအမျိုးမျိုးအရသာရှိတယ်ပူသည်ဖြစ်စေအေးသည်ဖြစ်စေ coffee ကအရသာရှိတယ်အချစ်ဟာ coffee နဲ့တူတယ်လို့ပြောရင်လည်းလူတချို့လက်ခံမယ်လို့ထင်တယ်နောက်တစ်ခုအချစ်ဟာဖျောင်းနိုင်နဲ့တူတယ်ကိုချစ်သူကိုကလမ်းပြရတယ်ကိုချစ်သူကိုကအလင်းပေးရတယ်တဖြည်းဖြည်းနဲ့ကိုဘဝအထီးကျန်ပြီးတိုးပြီးအရေးပျော်ပြီးကြံခဲ့တယ်သူကတော့နောက်ထပ်အလင်းအောင်တစ်ခုအောက်မှာကိုကိုစွန့်ခွာပြီးသွားတယ်ဘာပဲဖြစ်ဖြစ်ကိုချင်တတ်ပါလေဒီလိုပဲအချစ်ကပန်းသီးလေးနဲ့တူတယ်အချစ်ကိုကျွန်တော်ငယ်တော့ပန်းသီးနဲ့တင်စားတယ်ဗျာနော်အချစ်ကိုပန်းသီးကျွန်တော်ငယ်ငယ်ကနားမလဲဘူးကျွန်တော်အမျိုးသမီးပါတယ်နှစ်30လောက်နေမှာအချစ်ကိုပန်းသီးနဲ့ဘာလို့နိုင်လဲကျွန်တော်သိတယ်တကယ်တော့အချစ်ကိုပန်းသီးနဲ့နိုင်တာကျွန်တော်တို့ပန်းသီးဝယ်တဲ့အခါမှာဘယ်ပန်းသီးမဆိုအနာအစာလေးတွေတစ်ခုနှစ်ခုတော့ပါစမြဲပဲဗျပန်းသီးတိုင်းမှာအနာအစာရှိတယ်ပန်းသီးခွဲတဲ့သူတိုင်းသိတယ်အဲ့ဒီအနာစာပါတိုင်းပန်းသီးကိုလွတ်ပြလားအနာစာလေးကိုဖယ်ပြီးလှီးလားအနာစာလေးကိုဖယ်ပြီးအခွန်လေးခွာပြီးတော့စားတာပဲမဟုတ်ဘူးလားအနာစာကိုပုံကြီးချက်ရင်ပန်းသီးနဲ့လွဲသွားမှာပေါ့ကိုချစ်သူမှာအပြစ်အနာစာရှိပြီမဲ့ကောင်းတဲ့အပိုင်းကိုရွေးကြည့်တတ်ဖို့အတွက်အချစ်ဟာပန်းသီးနဲ့တူတယ်အချစ်ဟာပန်းသီးနဲ့တူတယ်လို့ပြောသလိုလင်းရမရရမှာကျွန်တော်ဟာသူ့အတွက်ပန်းသီးတစ်လုံးဖြစ်တယ်သူကကျွန်တော်ရဲ့အနာစာကိုပုံကြီးချက်ရင်သူနဲ့တို့ဘယ်ပြောမလဲသူကလည်းတို့အတွက်ပန်းသီးလေးပဲအနာစာရှိတာပေါ့ဒီတိုင်းပဲတို့တငယ်ချင်းသူရဦးကဒီเจ้าမှာပါချုပ်ကြီးပေါ့ဒီမှာဒုပါချုပ်တွေလည်းပါခုနစကားပြောတယ်တို့ငယ်တော့ဆရာဒေါက်တာကျော်မြင့်နော် physics ကနော်တို့မလေးတက်ကတူမှာအဲ့တော့ကလေးဆိုမသိဘူးကွာဆရာကြီးဆိုတအားကြောက်တာဆရာကြီးကဟိုလန်းလာဒီလန်းပြေးတာအမှန်တော့မဟုတ်ဆရာဆိုတာလေအသက်ကြီးလေလူငယ်တွေနဲ့ပေါင်းကျင်လေသူတို့ရင်းနှီးပေါင်းတာသိခံကျင်တာလူငယ်တွေသူတို့နားကင်အယမ်းပြောတာ
Sayari Male, Pandi Lilubabe, appear Nasa, Shimaba, Pandi Talong Long Pongnero, Mobuno, Nasa Shilime, Cochiduma, Nasa Leu, Pongi Mecheabu, Cochang, Cosiarima, Nasa Shibare, Eddie Nasa, Poniche, Count and Masri, look at one mapo. Tine Dodambiale, Leshi Soya, Bandina today, Tomiana, Nasa Shidekwa. Palauna les solution, Dotemare, Nasa Shibalim. Todo bigger Ketoalo, Bandi Bojiro Moda Tijarequa. Eri Anasa Odo Ponicha Loshi, Bandi Bode Piansani Amapo. Eri Anasa Pichana Narutiame, Piodinado, Pioyame, Tabime, Anasa Pepi, Dipandi, below a ton charm, a little Twitter yame. A cheha touch out Bandine today. Now, so now, a cheha, a yaya babe, Lamini, a chillo joy, manabo, don't they think the chillo, Pola Mingo on the Chimeru Bado. Holly canting, Holly John Mashi canting, Tango Lea, the court, a debe shijin, she matuna to tangle near Lee. The Benley, I let you to debe shimave, we are the Yalo to your Juilale, the Yauchin, Yauchima. Love is everything, man. Yaya Raya, a chinna bade, a debe shini. My door made resolution, a pay chato, yet a make good debu. A pay zona sanishi. Pay what I can hand she about him about whom. And I'll make him a peabu, a maid red a millionaire a chippo. A chisel out together, a yaya raiha a chippe. Do aritea nibi, a chitaku jump your piaching. Balenso, love go bouncy me. Love go babong like that, oh. C-A-R-E cares the barong way. Can you? Saida, how day? Love go C-A-R-E care bong like ye. Mother look on it. Love go care bong like ye. Mother look on it. A chitema, can you say chimbang? A me look on it. Kababoma, Peroma, Laza Mayare, Aimboha, Amibe. Peroma le Laga Mayao. Kababoma, a council not Sapomu, a Yautea, Tatang, Sulaiba. Go a mail out, Gaune Sapomu, Mashibu. Padure pure coffee, Blau Gaune Pio, a may pure coffee, Nato Talube. They be Yada Shide. Below Tambochi and Nai knows the pepsi. Manemane, Heka, Hathami, Manemolimi, Tara, Sachetolu, Pure, a council knows a hale, a mebeli. Dilo Babe. They love us so that Tuna Busiama, a pure new work lady. Below Pet Choppy, Chena Puzu Date Pio, Tomia Mino, name a counter, a council not Tuna Pusiama, a mebe. Kababoma, a toss also that the Gamurea. A me so that ain't sound the Gamula, same Mashibu, no. A meha loved him, see Arike Tetarago, a me look for it. Tajamolo, but a mouse love go, care bounty, a me look deep. Bama Jangere, a me are a munimano. Not the meal, a yatrodaro, a puliba. You have young lad, a few live in your mapo. The middle, Taro, Mechi Jene. A young lad at the outer no. You have young lad? At the outer baby in Bogona Bono, Hobila, Toya Pietare, Coco Calio Balalu. A mayor of Yonimabe, at the meeting at Dari, Moyatago, Tuate, Limare, Sajozare, Pinata, you are going some do Domaho, and you are going to Piame do Paul. Alone a guy in a Quenlandigo, a Miai Pinari Tapi Pianarago, Yomabe. A mea Nicola, a mego middle, Coco Rile, Loga you, Nita Tangate to Pia, Coco like a Usai Pulu. Love go care bound, mother Lucore. Did I marry? Love go. Jina Jim Bound line, a pay look. Together,
အမေပိုက်တဲ့မှာမင်းတို့ငါတို့ရောက်နေစဉ်ကလေးကငါတို့ရဲ့ရှေ့ရေးကိုကြိုတင်စဉ်းစားနေတာအဖေနော်အိမ်ပြန်လာတဲ့အခါငါတို့အိပ်ပျော်နေတဲ့အချိန်ငါတို့မသိအောင်နဖူးလေးကိုခိုးပြီးနမ်းတတ်တာအဖေအရက်ဆိုင်မှာတငယ်ချင်းတွေနဲ့ဘလို့ပဲအရက်တောက်ခေါက်ဆွဲကြော်တထုံမှားတာဘသူ့အတွက်လဲဆိုရင်သားသမီးတွေစားဖို့ပေါ့နင်ထားကြီးဘလောက်ပဲတင်းတယ်ပဲပြောသားများသမီးများနေမကောင်းရင်ခြေမကန်ပြီးလက်မကန်ပြီးဖြစ်ပြီးသူ့ရဲ့ရင်ထဲကတောကကိုဟန်ဆောင်လို့လောကတွေကိုထွက်ဟောဒီသားသမီးစေကုဘိုးလေးရဖို့သူ့မှာရှိတဲ့မာနတွေကိုခွာချလို့အလုတ်ရှင်အောင်မှာခေါင်းငုံပြီးငွေရအောင်ရှာပေးတာအဖေနော်အဖေကယောက်ျားတစ်ယောက်ပါမာနရှိပေမဲ့သူ့မာနကိုခွာချတာမင်းတို့ငါတို့ချစ်လွန်းလို့အဖေကလည်းအမေနဲ့အတူကျေးဇူးရှိတယ်တရသီးခူးကျွေးတဲ့တရသီးခွဲကျွေးတဲ့အမေကိုချစ်တတ်တယ်လို့မိုးရဲလေထဲမှာတရက်ပင်ကိုအေးမိခံစိုက်ပေးတဲ့အဖေကိုလည်းချစ်တတ်ဖို့လိုတယ်ဒီလိုပါပဲမိဖို့ကြောင့်ထဲမှာတကုတ်ကုတ်နဲ့ထမင်းချက်နေတဲ့အမေဝေးလာတဲ့ဈေးကချွေးတမြနဲ့အပြေးတမြပြန်လာရတာအမေလင်ကိုသားကိုသမီးကိုမြီးကိုချိုချင်းဖန်ငံခါပွဲရာစားစေတော့ရဲ့လို့မနာမနေအတော့ချက်မိတစ်ဖက်ရေတစ်ဖက်လက်နှစ်ဖက်ခြာလေတဲ့အမေကိုငါတို့ချစ်တယ်ဒါပေမဲ့အဲ့ဒီမိဖို့ကြောင့်တွေကအဲ့ဒီချိုချင်းဖန်ငံခါအရသာရှိတဲ့အသီးအနှံတွေစံတွေကိုအဖေချွေးနဲ့ဝယ်ထားတာငါတို့မမေ့ကြနဲ့တကယ်တော့အဖေဟာမေတ္တာကိုဖော်ပြနိုင်လောက်အောင်ဖော်ပြနိုင်စွမ်းမရှိတာမဟုတ်ဘူးယောက်ျားသားဖြစ်တာမို့ဖော်ပြဖို့အချိန်မရှိလောက်အောင်အိမ်အတွက်အလုပ်လုပ်နေရတာအိမ်ဦးနာလို့ပြောပြီးတကယ်တော့အိမ်ရဲ့အလုပ်သမားကြီးဟာအဖေပဲယုံဒါနမှာရောက်ရင်တော့ तू ကလူကြီးပေါ်လေဟိုလူကိုငေါ့ဒီလူကိုအော်ဟိုလုံးမပြီးသေးဘူးလားပြောအိမ်ရောက်ရင်တအိမ်လုံးရဲ့အငေါ့အငန်းခံရတာအဖေ သူရဦးပြုံးတယ်ဟုတ်တယ်တိတ်တနာစရာကောင်းတာအဖေပါဘာပဲပြောအရက်တစ်ပတ်အရက်တစ်ခွက်နဲ့အဖေမြတ်တာကိုငါတို့မမြင်ခဲ့ကြဘူးငါတို့ကလည်းငါတို့ပါပဲလေအိမ်ပြန်ရောက်လို့အဖေငုတ်တုတ်ထိုင်နေတာမြင်ရင်အဖေငုတ်တုတ်ထိုင်နေတာမြင်တယ်ဆက်လက်ကြီးတောက်လို့အမေရောလို့ဟောဒီပါဇက်ကမေးတယ်အမေငုတ်တုတ်ထိုင်တဲ့အခါအဖေရောလို့တခါမှမမေးတာငါတို့ကိုယ်တိုင်အဖေဖြစ်လာတော့သားသမီးရဲ့အပြုံးတစ်ချက်ဟာအလောက်ခွင်ထဲမှာအားတက်စေတယ်ဆိုတာသားသမီးတွေကိုသိစေချင်တယ်